ไม่อ่ะไม่เคลียร์อยู่ซ้ายมาๆแต่ไอ้อ่ะเดี๋ยวมาตัดเส้นซะพอเทมาอุ้งสมอนั้นนี่หัวเปลี่ยนไปเลย2မျိုးเผื่อแต่แม่บ้าไม่ผิดเว้ยตาหัวผิดป่ะนะเนี่ยหัวตัดเส้นซะเลยเอามาเลยได้เหรอเออเนี่ยสตริกตุ๊ดๆเว้ยว่ากายันโดကျွန်တော်တို့ကတောင်းနေမကတော့သူကြောက်ကာရမ်းတော်ဆိုတော့အများနဲ့လေဘီဘီကရမ်းလာတာပဲကျွန်တော်အဲ့ဗမာကစားကြိုက်တဲ့နေရာဆိုအဲ့ရှူတင်တော်အုပ်လားကျွန်တော်မြောက်ပွဲကြီးလိုလားထိုင်ကြည့်နေကြပါရင်စဉ်းစားတဲ့ချင်းကိုဆိုတော့ဝန်နာပါရဲ့ခါကြတော့အခုဒီမှာလဲတချင်းရှူတုတဲ့ကောင်မလေးဆိုတော့နည်းနည်းတော့စဉ်းတူနေပါပါဘူးကျွန်တော်ကျတော့အရင်ရောကက်စီရောမနေတတ်ဘူးညာနည်းပါဘူးဟုတ်တယ်အမကချိုးရဲ့ဘာဘတိတဲ့ရင်တိုက်တယ်ရှူတင်မှာအင်းအင်းမအင်းမအဲ့လိုပြောကြည့်အငယ်အဓိကတော့ကိုယ့်ထက်အငယ်လေးတွေကိုပဲကြည့်ကြည့်ရင်တော့မချိုးရဘူးကြည့်တော့ဘဝသားမှာကြည့်တော့ဘဝသားမှာဘယ်ပြသွားရင် sorry နော်ชินได้ไปโซ่อ่ะมาอ่ะญาติมาอัตแต่อะพี่มาบลูบลูชื่ออะพี่มาแล้วอะพี่มาน่ะดีโหบะดีโหสัวบ่เนาะกูคาแรคเตอร์นี่อ่ะแหละตาตินซ่าตะชิ้นน่ะยืดไปมั้ยตากูอตันอ่ะกูคอนฟิเดนซ์ရှိနေบ่ตินซ่าใส่ใช่มั้ยตัวเมียอีมาจ้าแล้วตากูอตันอ่ะตัวမျိုးผิดเนี่ยบ่เนาะบัวမျိုးเตะไม่เหยไล่ป่าดอกအဲ့ဒီအချိန်ရအချိန်ရခုနကတော့လေရေကျောင်းကနေနေတရအချိန်ကြီးပဲပရိုဖက်ရှင်နယ်ကျောက်လို့လားမသိပဲအချိန်ကြီးမှအချိန်ကြီးပဲဟုတ်ကဲ့ပါအဲ့တော့နေ့ရက်နေ့ရက်ကြောင့်လည်းပြောပြပါအောင်ဒီကားရိုက်ပြီးမှခင်သွားကြရတယ်နော်အော်ကျွန်တော်မြောက်ကဟိုပြင်စမမြတ်ပုံစံတွေကစုံစုံရယ်ဟာဟာပြင်စမမြတ်ပုံစံကတော့အဲ့တော့မိုင်ပေါ့မိုင်အခုလေးကိုစားရမမိုင်ညီမလေးကိုညီမလေးမိုင်နော်ဒီကိစ္စမှာတော့တငယ်ချင်းပေါ့တငယ်ချင်းဟုတ်ကျင်းနေမှာပြောပါဦးအဲ့တော့ဘယ်လိုရှိလဲနည်းနည်းတော်တော်လေးလေးရင်းနှီးကြတယ်အဲ့ဒါအမြင်လေးပေါ့ဒီကမှာပိုပိုကြီးရှင်းနေွားတာဟိုမှာကျတော့နော်ဒါသူ့အခန်းနဲ့သူဆိုတော့ဟိုနေရာအခုကျတော့ဒီကားရီကကျတော့အကောင်လုံးနေရောက်တွဲလိုက်ရောက်တွဲလိုက်အများနဲ့ဒါသူတို့နဲ့အများနဲ့ဆုံနေခါကျတော့အရန်ပျော်ဖို့လည်းကောင်းနေပိုပြီးရှင်းနေွားရဲ့ဒီကမှာဟုတ်ဟိုမှာပြင်ဦးမယ်မှာတော့ဆိုတော့ပင်မန်းတော့ဟုတ်တယ်ပင်မန်းတညာလုံးနေပဲရိုက်ရနေခင်းဆိုရင်အကောင်လုံးအိတ်နေကြမှာဟုတ်တယ်ပြီးညာပြန်ထားရိုက်ဆိုတော့အဲ့လိုတငယ်ချင်းချင်းချင်းဟိုဟိုဆော့ကိုဆော့ကိုလို့ချိန်တိတ်မရှိဘူးဒီမှာကျတော့တနေကုန်အဲ့လိုအိမ်ထဲမှာအတူတူပဲတခါတည်းနေရတဲ့ခါကျတော့စားလိုက်တော့လိုက်နေတယ်ဟုတ်တယ်ကြိုစရာကြီးကြိုစရာကြီးပေါ့နော်အဲ့မှာကျတော့ပူပြော့ပေါင်းပြေွားပူပြော့ခင်းသွားမှာလည်းခင်းတော့ခင်းပါဒါပေမဲ့အဲ့လိုတငယ်ချင်းဟုတ်တယ်ဖြစ်သွားอืมပြီးတော့ဟိုအန်တီရှိရောသူ့ကိုမစားရင်အန်တီရှိရောသူ့ဆိုတိတ်မစားရင်အဲ့လိုလားအခုကျတော့အန်တီနဲ့လာပို့ခင်းသွားတော့အန်တီရှိမှလည်းစားအန်တီကိုမစားအဲ့လိုဖြစ်သွားပေးစမ်းတော့တယ်မှာကျတော့တကယ်ကိုခံရတဲ့အခန်းလေးလေပါအရင်ကဘယ်လိုရောင်းချင်လဲအခုတော့ဒီငင်းနေနေလို့အငယ်လေးတက်ပါဒီလိုဒီငင်းနေတာပါလေတင်လာကြပါလားအဲ့ဒါအဲ့ရတယ်မှာတင်စားပထမဦးဆုံးဆိုတော့နည်းနည်းဟိုပြန်ပြောမယ်သူမျိုးပြအမကဘာမှဖြစ်ဘူးလေဒီဥစ္စာကဒါအမှုပညာပဲဆိုတင်စားအဲ့ကြနည်းနည်းမှုသူမျိုးပထမတော့ကတော့ကိုအမကိုအားနာတယ်လို့ပြီးတော့ရှက်တယ်လို့ဖြစ်နေအမေအမကဘာမှဖြစ်ဘူးလေဒါဟုတ်ပါဖြစ်ပါတော့။အဲ့ဒါဆိုအကဲဟုတ်ပြီဆိုပြီးနိုင်ချလိုက်။ဒါမှမပါလောင်းလို့စင်စာထိပါတယ်။ဟုတ်မယ်။စင်စာထိအောင်ဟို white card နဲ့ပဲပြရတယ်။အမေလည်းအဲ့ဒါကြီးအနီးကတ်တွေပါရိုက်။ဟုတ်တယ်ဟုတ်တယ်။မတန်ဘူးနော်။မတန်ဘူး။ပြရလို့တော်ဟုတ်လား။နိုင်ခံရတော့ပြပါတော့။အဲ့မှာ character လည်းနည်းနည်းပြီးတော့အခုကျတော့ဖျက်ခနေချင်တော့ဘာလို့နေမှမသိနိုင်ဘူး။ဟုတ်တယ်ဟုတ်တယ်။အမေ lesbian နေဆိုတာမပေါ်ဘူး။မပေါ်ဘူး။မပေါ်ဘူး။အဲ့တော့လေရိုက်နေစဉ်ပြင်ပါအောင်ရေငုံမှုတွေဖြစ်ခဲ့ပါလား။Me a straight. Tutu wes. Ah, mama kan daya. Oh, dilo wes. Ni pinya wes so lo pinya. Pinya ka ja ya sa yo na. Ta bo. A myat lo ya la ka. Tu myat da. Myat wa la tin sa le. Ta ma le dai ya no. Mm. Le yo tin sa. Ta na pyo le kuna wa ai le ma le da a kon no wo le ni ma le phi phi le lo kho ja le. Po lo mo kho khan ya. နိုင်ကြ
Mama kwa ni. Oh, mama kwa. Oh, mama baby le, baby le, baby le kwa. Oh, aku la. Oh, oh, di lo wei ko ma, oh, ma chi lo wei bo, da chi lo tin za pi yo baby le lu kho wa bo. Ai lo wei yu sa ba. Oh, chuno kho be khan za ma. Ai ko wei mama le kho ma khan za. Na. A la na shi ya. Lu wo che. ไม่ว่าเฉยอะไรสิไม่ใช่ป่าวอกงเราอ่ะปุ๊บเนี่ยนี่มันดีจ้ะอะกงเราแท้ๆมันปุ๊บเนี่ยนี่ยันดีจ้ะแล้วกงเราอ่ะแฮ้เมนคลินิกเนี่ยปิดตาจ้ะป่าวกวยไอ้หมอเราบอกอยู่อ่ะกงเราอ่ะดิตรงอ่ะปุ๊บเนี่ยจ้ะเลยเปียวเนาะเออเปียวซะพี่ว่าตายไปไม่ใช่ป่าวแล้วไปกงเราอันที่ตู้อเมรุอ่ะซะกูพูดมันเนี่ยนี่อะรู้สึกสิ้นปีเลยสิ้นปีตลอดโอเคว่ะเนี่ยเราไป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 เราไ
ရှင်လေးမျိုးရှိတယ်ဆိုတော့ဆိုလည်းအရင်ဒရမာကြီးလည်းပိုင်နေတယ်အလုပ်လေတော့ပဲမြန်မာပေါ့ဟုတ်တယ်ဗျာလည်းကြောက်ချင်းတိကျပေးပါဘူးလေမဆူတာဟိုကြတာဟို coffee လေ coffee ခင်ဗျာ plus မှာအိတ်ကားလေးမှာပို့တဘောပို့ကြရဲအပြည့်ဆိုဟိုလုံးဝ character မူကချိန်ွားလို့တင်တာခံစားရရဲပေါ့နော်လုံးဝလူကြီး style နဲ့လုံးဝအိတ်ထဲမှာတင်တွေ့ရထက်မြက်ပြီးရောလေလုံးဝပြက်ပြက်တတရှိရဲဒါအမျိုးသမီးတယောက်လို့တင်တာမြင်လိုက်ရတဲ့ခါမှာတော်တော်တဘောကြရဲပေါ့နော်အိတ်ကားလေးမှာဆိုလို့ရှိရင်အော်ဒီနေရာနေတော့နေမှာမြင်လာဝပြက်ပြီအခုဆိုလဲဒီမမကြီးဟိုပြင်ဆင်မမြောက်ပေါ့ဆန်မမကြီးတော့ဆိုတော့မမကြီးပေါ့နော်အခုကြာလဲခါနွေဆိုတော့လဲခုနတချင်းနေဆိုရင်တည်ရမလားလမ်းမကြီးမှာအလိုကြီးကနေဆိုဟိုဟိုပြောင်းသွားတယ်ကွာကွဲသွားတယ်ဆိုတော့အဲ့ဒါလေးလဲသဘောကျတယ်ပြီးတော့ तू ကအကအရန်တော့ကျွန်တော်တို့ကတောက်နေမကတော့ तू ကအကအရန်တော့ဆိုတော့အများနဲ့လေဘီဘီကအရန်လာတာပဲအခုဆိုရင်မမကကဆိုတော့ तू တင်ပေးရများတယ်အဲ့လိုမျိုးမမဒီလိုလေးလုပ်ပါ तू လက်အချိုးစားစားအဲ့လိုအရန်တော့တယ်ကခိုင်းတော့ကခိုင်းကဲတော့ဗမာပြည်တိုင်းပဲကလေအတော်ကကိုရာကမဆူတာအော်ပြောပြနိုင်အမဘလောက်ပါဟောပါဦးဒါလေဒါဒီလိုပါမြန်မာကဆိုတော့လေဒါချို့ရကြတော့လေဒါအစင်မပြေမရင်တကယ်စင်မရောက်ဝါရခါကြောင့်ညီမလာအန်အောရတည်လားပထမတော့ဝါရ practice လုပ်နေတော့လောတိုက်ပြီးအစင်မပြေဘူးဒါပေမဲ့တကယ်စင်မရောက်ဝါလုံးဝအကတော့မမအောင်လုံးဝသူ့ဟာနဲ့တူတယ်။မာတင်သားကလည်းပုံမှားနေလို့ပဲ။တင်သားဆို for sure ကအမေအမောင်ရှိတဲ့ခါမှာသူ့ဟာနဲ့တူတော့အဆင်ပြေနေတင်သားကတော့လည်းပပဘေးနားတွေတစ်ချက်ရှုပ်ပြီးခိုးကြည့်လိုက်ရတဲ့ခိုက်တက်နေတော့ရှိရဲပေါ့နော်။တော်တော်ချစ်ကြပါရဲ့မာလေ။ဒီလိုနေရာမှာသွားပြီးတော့သူ့ဆောင်ခဲ့ရတယ်မန်းနေပါရတယ်အော်မန္တကတော့ဒါပုံစံမျိုးတကယ်မန္တမျိုးလေးအစင်ရင်လေးလုပ်ထားတာပေါ့နော်အဲ့ဒီခါကျတော့ဒါနာမျိုးတကယ်ကိုတကြံမှုမျိုးခုနပြောလို့မျိုးပဲရဟိုရောက်ရှိပေါ်တဲ့ခံစားရရယ်ပျော်ရရယ်အချင်းချင်းနေရတယ်ရေတကယ်လည်းပတ်ရရယ်တကယ်ကိုတင်းကြံမန္တအပြင်စင်လေးလုပ်ထားတဲ့ခါကျတော့ဒါကိုရိုက်တဲ့အခါမှာတကယ်ကာရက်တာမူကဝင်သွားရယ်အဲ့လိုမျိုးမှတ်တရလေးတော့အများကြီးရှိတယ်မွန်လုံးကြီးဘော်ကြီးစားရချက်ပဲအော်အေးမွန်လုံးကြီးဘော်ကြီးလည်းစားရတင်းသာဆိုတွေးတွားရတာအုံသေးရစားတင်းသာအဲ့ထဲမှာလည်းအစားမတ်တယ်အစားမတဲ့ပြီးတော့တချင်းကြီးတက် crazy ကောင်မလေးတယောက်ဆိုတော့အဲ့မှာမုံလုံးကြီးပေါ်ရိုက်တဲ့အခန်းမှာလေတင်းစားတချင်းလုံးစားနေရတယ်တချင်းလုံးဟိုဘက်ရက်ရဒီဘက်ရက်တချင်းလုံးစားနေရတော့အုံးကြီးရတယ်စားပြီးအဲ့မှာနေရတယ်အရန်ပူချစ်တောင်းနေရပဲအဲ့ရတယ်စားတယ်စားပွားတင်းစားခေါင်းဝင်မူပြီးအိပ်ပျော်သွားတာအဲ့ရုပ်ရှင်ကို့အခန်းမြန်ခင်မှာပဲအမေဆိုမနေ့နှိုးသွားတယ်တင်းစားတွေးရတိုးသွားလားမသိဘူးအမေရရရတော့ဖစ်တာကောဘယ်လိုလေးရှိတယ်ကျွန်တော်လည်းအဲ့ထက်မှာကစီကုတ်တဲ့လူဆိုတော့အလကားရရင်တကယ်ကြိတ်ရပါတော့ကြိတ်အဲ့လိုဒါရလော့တီထဲမှာပါအလကားရငါကုံစားမှာပဲပါတည်းအဲ့လိုမျိုးဆိုတော့တကယ်စားရတဲ့အိမ်မှာတစင်းမှာဟိုအကုန်လုံးလမ်းထွက်တော့မယ်မဲတဲ့ပေါ်တက်တော့မယ်ဆိုတော့အေးနေအောင်ဆိုကျန်တဲ့ဟာအကုန်ရှင်းတဲ့ချင်းမှာဘသူကလည်းဒီလောလိုက်တာမှာဘူးဆိုပြီးတကယ်ကရတာလေလုံးဝစတိုင်ဘယ်လိုပြောမလဲလုံးဝမူအောင်ဝင်သွားလားအေးတော့ကွက်တီပဲအကုန်လုံးပြန်ထွက်ဘယ်ဟာလူတွေအကုန်လုံးခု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 အဲ့လိုပေါ့နော်လူတွေရှေ့မှာအဲ့လိုဖြစ်တာနည်းရှက်တာပေါ့ရှက်တာနည်းရှက်တာလူကြီးဘိုင်းနဲ့ပတ်သက်ပြီးတော့အားလေးလူကြောင်ဟိုတော့သူနဲ့ဆိုသူစီကအဲ့လိုအရန်သဘောကျရင်ငါဒါလေးရောသူစီကဒါလေးရောလိုချင်တာရောနှာခေါင်းမဖြစ်ပြပါလေပေါ့အဲ့တော့တင်သားရောသူကြည့်ပြောဘာလိုချင်တယ်လို့ရှိတယ်ပြောပြပါလူကြီးနဲ့ပတ်သက်ပြီးတော့သဘောကျရင်အားလေးเดมายิเปียวญีลงญีลงถ้าเตียวมาสัวญีลงวายปิ้วเลยตะโบยันจ้ะญีลงญีลงครับย้ายอยู่เจกันทุกเนี่ยเหรออืมมันนี่วายน่ะยงมาเลยลูกเว้ยเอาอยู่เอาอยู่เนาะสัวเปียวจ้ะตะยงมาเลยกายเลยตะนางต
ောင်းစတော့အိကရဲပဲရောက်ပါ။အဲ့ဒါရဲ့သဘောကျသူကရုံးမလေးတယောက်လုံနေလို့သဘောကျတယ်။ဟိုတက်ကဘယ်ကြောင်ဖြစ်နေလား။စောက်လာနေတာမှလည်းသူအချိုးစစ်တေးရနေလို့အဲ့လိုကားရအချိုးစစ်တေးပါလောက်လာနေ။သူဟိုလိုဘမကားမတော်ဘူးပါလေ။အဲ့ဒါဘယ်လိုပြော TikTok ကပါလေ။နိုင်ငံခြားကလား။နိုင်ငံခြားကအဲ့လိုကားလာ။ဩအဲ့လိုအခန်းထဲမှာတက်တော့တွေပါရေဆိုဘေးကနေသူ့ထိုင်ကြည့်သူကတော့ဘယ်လိုကကဘောကြဖန်ရပါတယ်တကယ်တယောက်သူဝါသူကကရင်တခါကကြရိုက်တောင်ရိုက်ပြီဟုတ်တယ်မဟုတ်ခါရိုက်ပြီဟုတ်တယ်ဘောကြလို့ရိုက်တယ်ဟိုရိုက်ပြီခုနကတော့ကိုင်းပါကျွန်တော်အမကျွန်တော်တောင်းကျွန်တော်တကယ်တောင်းလားမိကြီးအရန်တောင်းအမကလည်းတခါမှမကောက်ဘူးလို့လည်းပါမှာပါတကယ်အများနဲ့တနာလို့ဆိုလို့အဆင်ပြေသွားမှာပါကျွန်တော်အဲ့ဗမာကစားတိုက်တဲ့နေရာဆိုအဲ့ shooting တော့လားကျွန်တော်မြောက်ပွဲကြီးလို့လာထိုင်ကြည့်နေဟိုအဲ့လိုရှေ့မှာတိုက်နေတဲ့အချိန်မှာဘင်းဟိုကညာလားတိုင်းချနေရလားတို့အဲ့လိုမျိုးလေဟိုဆက်ရုပ်အကကနေရလားတို့အဲ့လိုမျိုးရီးပြီးတော့လာပြီးတော့နောက်နေကြတာအဲ့လိုမျိုးတတ်တော်တောက်နေမမတို့မသိလို့နောက်သူတို့ behind the scene နေရှိရတင်မလားမသိတင်တို့လည်းမတော့တော့ဘူးနောက်နောက်ရုပ်ကလေးရတော့ချောပဲမင်းတော့တောက်နေအဲ့လိုအဲ့ဒါပြောလို့ရှိတယ်။ဒီလိုပြောပြီးပါဦးခင်ဗျာ။စွတ်တက်ကြီးကအားလုံးကျင်တယ်။အမဆွတ်ဆက်ရှိရတယ်လား။ခဏကိုလိုချင်တာ။ဒါဆိုဘတ်ဆွတ်ထက်လုံးဝတင်းသားဘယ်လိုမှချက်ရဆိုသူ့ကိုချင်လို့ရှိတကယ်အမကိုရီးယန်နဲ့ Chinese ကမှလေးတည်ရမလားပင်ပင်ပပလေးလေးတင်းသားအမပြည်တာရေကိတာကျတိတ်မကြရေတင်းသားအဲ့လိုမျိုးပုံစံမျိုးလေးတွေပိုကြိုက်တယ်။အဲဆိုအခုစားဖို့လို့ရှိနေချောချောချွတ်ချွတ်ပြန်လာလို့ရှိရင်တင်မကြက်ရနဲ့ဘယ်မှာဖြစ်ရလဲအဲ့လိုမျိုးမျိုးတွေရှိရလေ။ပြန်လာလို့လည်းတင်တင်နဲ့ဟိုဟာဖြစ်တဲ့ခါကျတော့အမဆုသတ်ကျလို့ရှိရင်မလေးပုတ်ပပလေးပဲသူ့ကိုကြည့်။တင်စားအမဆိုသဘောရမ်းကြတကယ်ဦးလေးအဲ့လိုမျိုးသဘောကြတာဟုတ်။ဝေးစားဖို့လို့ပါပြစ်လိုက်တယ်နော်။အဲအဆင်ပြေအမချောချောချွတ်ချွတ်ပဲ။အမပြောခင်ရလေတင်မရှိရင်မရှိဘူး။ဟုတ်တယ်မဟုတ်တင်စားအမကိုသဘောပိုကြရဲအမျိုးသူ့ဟာနဲ့တူတယ်ဒါ။ဟုတ်တယ်လေနော်။ဟုတ်တယ်မတူဘူးပေါ့နော်ဒါကတော့ဒီကားလေးနဲ့ပတ်သက်ဒီကြည့်ရှုပေးပေါ့နော်အားပြကြအောင်တရားပြောပြပါအောင်ဟုတ်ကဲ့ဟုတ်ပါဘူးအမိုင်းပြောတယ်အမိုင်းဒီကားလေးကဟိုကျွန်တော်တို့ဒီလူငယ်လေးရဲ့နောက်ထပ်ဒီရတဲ့အချိန်တို့တွင်းလေးမှာပေါ့နော်ကျွန်တော်တို့အကောင်းဆုံးစူးစမ်းခဲ့တယ်အဲ့တော့လည်းဟိုကြည့်စေခြင်းနဲ့ဟိုကြည့်ပြီးအားပေးပါအဲ့လိုမျိုးထပ်ကိုကြည့်စေခြင်းနဲ့ကြည့်ပြီးတော့ကြိတ်ကြိုက်တယ်ဆိုလို့ရှိရင်ကျွန်တော်တို့ဆက်ပြီးတော့အားပေးပါဟိုတကယ်လည်းပင်ပန်းခံခဲ့ရပေါ့နော်ဟိုအချိန်တို့တွင်းဖြစ်တဲ့အတွက်ကြောင့်မလို့အဲလိုပဲချက်တွေရှိရင်လည်းကျွန်တော်တို့ဘက်ကနေပြောတောင်းမှပါတယ်တကယ်ချီဝဲချက်ကတော့ဒီကားလေးကိုကြည့်ပြီးပျော်စေခြင်းနဲ့ပြုံးစေခြင်းနဲ့ပေါ့နော်အားကြောင့်ကြည့်ပေးကြပါဦးအဟုတ်ကဲ့အော်ရဟရအဟုတ်ကဲ့အော်ဒီကားလေးကထွက်လာပြီပေါ့နော် channel K မှာသူကမန်နီတူဖိုင်ရေးပြမယ်ည9:00နာရီဆက်ပြမယ်ပဲနော်အဲ့ကြလို့ရှိရင်ညွေအော်အော်ရရှင်တရုတ်တန်ဆလန်ဆိုတဲ့လေးကိုအပေးကြပါဒါပရိတ်တည်ကြည့်တဲ့ခါကြလို့ရှိရင်လည်းပျော်ရွှင်တဲ့ဟက်တာလေးရရှိမယ်ပြီးတော့တကြံ feeling လေးရရှိမယ့်ခါကြတော့ project တွေလုံးဝဖြစ်တတ်မယ်လို့တင်စားထင်ပါရဲ့အဲ့ကြအစမပြေတ िश ူအပေးကြပါလို့တင်စားပြောချင်ပါရဲ့ရှင်ကျေးဇူးပါကျေးဇူးပါ